อารมณ์แม่เมงลาบะครับเนี่ยเยเลี่ยงชั้นเนี่ยเนี่ยเปลี่ยนเลยจุดๆไล่ไปเลยครับทีนี้มาจนเราเต็มไปแม่เจ้าหญ้าเลยก็เราจนเราอลวยกูต้องเฟซบุ๊กไปถามหมอทองนี่เลยโอ้สนิทจะจ๋าแสดงเชมเชนี่เลยดิอาสาส่งชิ้นปะไปตามมาဖြစ်ပါတယ်ครับจนเราเฟซบุ๊กไปสู่ราတော့ဒီနေ့ခေတ်ကြီးมาတော့အားလုံးလိုအပ်တယ်ဗောနော်ဥပမာကျွန်တော်တို့ဟိုစိုင်းဒေးလေးတစ်ခုရှိလို့ပဲဖြစ်ဖြစ်ဥပမာအပြင်ဒါမှမဟုတ
ဟိုရှိထားတဲ့နေပေါ့ဗျာဥပမာအဖြစ်ကိုကဟိုနီးပညာဗီဒီယိုလေးတင်ပြီးနောက်ပိုင်းမှာကိုပတ်စံရှားခြင်းနဲ့ဆိုရင်လည်းဒီ modernization ပညာရှောက်ပြီးရှားလို့ရတယ်ဒါမှမဟုတ်ကိုက online shop လုပ်ခြင်းနဲ့ဆိုရင်လည်းကိုယ်ရောင်းခြင်းနဲ့ product တွေကို line ပေါ်နေလူအများသိအောင်ကြော်ညာလို့ရတယ်ဒါမှမဟုတ်ကျွန်တော်တို့တစ်ခုခုပေါ့နော်ဥပမာသင်တန်းဖွင့်ခြင်းနာဆိုရင်လည်းသင်တန်းကြော်ညာလို့ရတယ်နောက်ထပ်ကိုလုပ်တဲ့လုပ်တွေကိုအများသိအောင်လို့ကျွန်တော်တို့ကြော်ညာခြင်းနဲ့ဆိုရင်တော့ဒီနေ့ခေတ်မှာတော့ကြော်ညာလို့အကောင်းဆုံးနည်းလမ်းကတော့ကျွန်တော် Facebook ကနေကြော်ညာတာပါလေဗျ Facebook ဆိုတာကတော့လူတော်တော်များများအသုံးပြုတယ်ပေါ့နော်ကျွန်တော်မြန်မာနိုင်ငံမှာဆိုရင်လည်းအကုန်လုံးဒီပါအသုံးပြုတဲ့အတွက်ကျွန်တော်တို့ရဲ့ product တွေဒါမှမဟုတ်ကျွန်တော်တို့ရဲ့ကုန်ပစ္စည်းတွေကိုကြော်ညာတဲ့အခါမှာ Facebook ကတော့အထူးအောက်ဆုံးလို့ထင်ပါတယ်ဒါကြောင့်မို့ကျွန်တော်ကနေပြီးတော့ဒီနေ့မှာတော့မိတ်ဆွေတို့အတွက်ဒီ Facebook page ကိုကျွန်တော်တို့လုပ်ငန်းသုံးမဲ့ပုံစံမျိုးပေါ့နော်စနေတကျထောင်ပေါင်းထောင်နီးလေးကိုအစားဆုံးရှင်းပြပေးသွားမှာဖြစ်ပါတယ်ဗျဒါကြောင့်မို့ Facebook page ထောင်ပေါင်းထောင်နီးကိုစနေတကျအသိကျင်နေဆိုရင်တော့ဒီဗီဒီယိုလေးကိုမကြော်ဘဲနဲ့ကျွန်တော်နဲ့အတူအဆုံးထိလိုက်ပါကြည့်ရှုဖို့လိုပါမယ်ခင်ဗျာကျွန်တော်ပထမဦးဆုံးတော့ကျွန်တော် VPN လေးယင်ခံလိုက်မယ်ဗျာเนาะကြိုက်တဲ့ VPN သုံးပါเนาะမိဆွေတို့ကတော့ကျွန်တော်ကတော့ဒီ Green Net VPN သုံးထားပါတယ်ဗျာ VPN ကတော့ခံပြီးသုံးတင်တယ်ပေါ့เนาะဒီအချိန်မှာကတော့ဒါဆိုကျွန်တော်ပြီးရင်ဟော Facebook page ထောင်တဲ့ခါမှာကျွန်တော် Facebook ADA ကနေဝင်လို့ရသလိုဒီ business စုပေါ့เนาะ Facebook page manager ပြီးဒါမှမဟုတ် computer နဲ့ဝင်လို့ရသလိုဖုန်းရဲ့ browser လဲဝင်လို့ရတယ်ပေါ့เนาะနေမျိုးစုံနေရာမျိုးစုံကနေတွားပြီးတော့ Facebook page ကိုတွားထောင်လို့ရပါတယ်ဒါပေမဲ့သဘောတရားကတော့အတူတူပါပဲဗျကျွန်တော်ဒီနေ့ပြပေးမှာတော့အလွယ်ကူဆုံးကျွန်တော်တို့နေ့စဉ်အသုံးပြုနေတဲ့ဒီ Facebook software တွေကနေတွားပြီးတော့ထောင်ပေါင်းထောင်နီးကိုစနေတကျလေးပြသပေးသွားမှာဖြစ်ပါတယ်ဗျအလွယ်ကူဆုံးနီးလန်းလေးအနေနဲ့ပေါ့เนาะဒါဆိုကျွန်တော်ပထမဦးဆုံးကိုသုံးတဲ့ Facebook account ထဲဝင်လိုက်မှာပေါ့เนาะ Facebook ထဲကိုရောက်ပြီဆိုရင်တော့ကျွန်တော်အခုပြသလိုမျိုးပဲဒီ down သုံးမှာရှိရယ်ပေါ့เนาะဒီမင်းတို့ဟာလေးပေါ့နော်ဒီအတန်းလေးသုံးတန်းပေါ့အဟာလေးကိုတစ်ချက်သွားပါသွားပြီးတော့အောက်ကိုနည်းနည်းဆွဲလိုက်ပါအောက်ကိုနည်းနည်းဆွဲလိုက်ရင်ကျွန်တော်ဒီနေရာမှာပေ့ဆိုတာလေးရှိပါလိမ့်မယ်ဗျဒီမှာလေးပေါ့နော်အဲမိတ်ဆွေတို့ကဒီနေရာမှာတန်းမပေါ်ဘူးဆိုရင်လည်းဒီအောက်မှာဒီစီမိုးဆိုတာလေးကိုနှိပ်ပြီးတော့ရှာကြည့်ပေါ့နော်ဒီစီမိုးဆိုတာလေးကိုနှိပ်ပြီးရှာကြည့်ပါတွေ့ပါလိမ့်မယ်အဲပေ့ဆိုတာလေးတစ်ချက်နှိပ်ပါဒီနေရာမှာကိုကဒါကတော့ကျွန်တော်ထောင်ထားတဲ့ပေ့တွေပေါ့နော်မိတ်ဆွေတို့မှာပေ့ထောင်ထားတာမရှိဘူးဆိုရင်တော့ဒီနေရာမှာပေါ်မှာမဟုတ်ပါဘူးမိတ်ဆွေတို့ကအရင်တော့လည်းပေ့တွေပါထောင်မှုရဲ့ဆိုတော့ဆိုရင်တော့ကျွန်တော်ပြောသလိုပဲဒီနေရာမှာလာပြီးပြနေလိမ့်မယ်ပေါ့နော်အဲကျွန်တော်တို့အဓိကကတော့ပေးတစ်ထောင်ကျင်တာဖြစ်တဲ့အတွက်ဒီ create ဆိုတာလေးကျွန်တော်မျှထုတ်ပြတဲ့ဟာလေးပေါ့နော်အဲဟာလေးကိုတစ်ချက်သွားနှိပ်ပေးရပါမယ်အဲ create ကိုရောက်သွားပြီဆိုရင်တော့ကျွန်တော်ဒီနေရာမှာ guest status ဆိုတဲ့ကျွန်တော်အခုအနီဝိုင်းပြထားတဲ့ဟာလေးပေါ့နော်အပြာကစာလေးနဲ့အဲဟာလေးကိုတစ်ချက်နှိပ်ပေးရပါမယ်ဗျ guest status ကိုနှိပ်ပြီးပြီဆိုရင်တော့ကျွန်တော်တို့ဒီနေရာမှာဒီ page name ဆိုတာလေးကိုကိုကြိုက်တဲ့ name ပေးပါတော့ဥပမာအပြင်ကိုက YGN online shop လို့ပေးမှာဆို YGN online shop ပေါ့ဒါမှမဟုတ်ဟိုကိုနာမည်နဲ့ပဲကိုလောလောဆယ်နဲ့ဆိုရင်လည်းကိုနာမည်နဲ့ပေးပါတော့ဒါမှမဟုတ်ကိုရဲ့ sign name ကြိုက်တာပေးလို့ရပါတယ် Facebook ပေးမြန်မာလိုပေးပေးအင်္ဂလိပ်လိုပေးပေးရပါတယ်ဒါပေမဲ့တခုရှိတာကယခုလက်ရှိမှာကျွန်တော် Unicode ပဲအသုံးများတော့ဖြစ်တဲ့အတွက်မြန်မာလိုပေးမှာဆိုရင်တော့ Unicode font နဲ့ပဲရေးတင်တယ်ပေါ့နော်ကျွန်တော်အင်္ဂလိပ်လိုပဲပေးလိုက်မယ်စံသဘောအနေနဲ့ပေါ့နော်အဲရန်ကုန်ပေါ့နော်ရန်ကုန်မဟုတ်တခုခုပေးလိုက်မယ်ဗျာကြိုက်တဲ့နေပြီเนาะကျွန်တော်ရဲလေးအောင်လို့ပဲပေးလိုက်မယ်အစင်တက်စတာပေါ့เนาะရဲလေးအောင်တက်စတာဆိုပြီးတော့ပေးလိုက်မယ်အဲဒီနေရာမှာကျွန်တော်တို့ကြိုက်တဲ့နေပြီလို့ရရယ်เนาะကျွန်တော်ပြောသူပဲပြီးရင်တော့ကျွန်တော်တို့ဒီအောက်မှာရှိတဲ့ on off clock လေးပါခဲ့တော့ရှင်အဲ့ဟာလေးဖွင့်ပေးထားတင်ပါလေဗျာဘာကြောင့်လဲဆိုရင်ကျွန်တော်နောက်ပိုင်းကျွန်တော်တို့ပြီကိုလူများမြင်အောင် view လောက်တာတွေပါလောက်ချင်တယ်ဆိုရင်ဒီဟာလေး on ပေးထားခဲ့ပို့ပြီးတော့ကောင်းတယ်ပေါ့เนาะဒါကြောင့်မလားလေး on ပေးထားတင်ပါလေမွန်ခဲ့လေအကြောင်းတော့မရှိဘူးပေါ့နော်ပြီးရင်တော့ဒီ net ကိုနှိပ်ပါကျွန်တော်အခုအနီဝိုင်းပြထားတဲ့ net ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါ net ကိုနှိပ်ပြီးတော့ခဏဆောင်ပါဒီနေရာမှာမိတ်ဆွေက VPN ကြော်မထားဘူး VPN ခံမထားဘူးဆိုရင်တော့ဒီနေရာမှာ page အစ်စ်ဖွင့်လို့မရဘဲနဲ့ဒီလိုအဝိုင်းအကြာကြီးလေနေရာမျိုးလေးဖြစ်တတ်တယ်ပေါ့နော်ဒါကြောင့်မလို့ VPN တော့မဖြစ်မနေခံတင်ပါလေကျွန်တော်ခုနဝိုင်းလေးလဲပြီးဝိုင်းတော့ဒီအဆင့်ရောက်သွားလိမ့်မယ်ပေါ့နော်ဒီအဆင့်ကတော့ကျွန်တော်ဘာရွေးခိုင်းတာလဲဆိုတော့ catalogy ရွေးခိုင်းတာပေါ့နော်ဥပမာအပြင်ကိုအခု create လုပ်လိုက်တဲ့ကိုထောင်လိုက်တဲ့ Facebook ပေးကဘာအတွက်သုံးပါလဲပေါ့နော်ဥပမာအပြင်ကျွန်တော်ဆိုရင်ဒီ blog video လေးတင်တယ်ပေါ့ဒီလိုမျိုးဆိုရင် professional blog ဆိုပြီးတော့ဒီမှာဒီမျိုးလေးရွေးပြီးလဲလို့ရတယ်ဗျအဲတကယ်လို့ကိုကဒီ blog ရိုက်ချင်တာမဟုတ်ဘူး online shop ပဲလုပ်ချင်တာဆိုရင်လဲ online shop ပေါ့နော်
อ๋อดีมาซ่ายี้ชาลงยาบาเลยออนไลน์ออนไลน์ช็อปบ่เนาะอะใส่ออนไลน์ช็อปเป็นบ่ออนไลน์ช็อปเนี่ยมาป่าวส่วนแล้วออนไลน์ช็อปเนี่ยอนิเสสซုံบ่เนาะดีมาร์เก็ตเตอร์ซะไปหรือป่าวหลุမျိုးบ่เนาะจ่ายตาแท้บ่ถ้ามาบ่กูก็บ่วิดีโอเอดิ้งมาเกมวิดีโอเลเอดิ้งเนี่ยนะส่วนมาเกมวิดีโอครีเอเตอร์บ่เนาะดีโลปกติမျိုးเลดิบ่ เกมวิดีโอครีเอเตอร์ဆိုရှာပြီးထည့်လို့ရပါတယ်ကိုလုံးချင်တဲ့အလုံးနဲ့အနည်းဆက်ဆုံးပေါ့နော်လုပ်ငန်းမျိုးစားယူခိုင်းတဲ့သဘောမျိုးပါဗျကြိုက်တာကိုယူပါဟိုရှင်ပြောရင်တော့ဥပမာအဖြစ်ကိုကအွန်လိုင်းရှော့ရောင်းပါဦးဟိုနေအွန်လိုင်းရှော့ရောင်းမှုတွေပေးဖွင့်ပြီးတော့ဒီနေရာမှာ ဟိုနှစ်ခုသုံးခုလောက်ဒီရွေးလို့ရတယ်ပေါ့နော်အဲဒါမဲ့အကောင်းဆုံးကတစ်ခုပဲရွေးရအကောင်းပါတယ်ဟိုနေတချို့ရေကြတော့ဒီအစမ်းသဘောအနေနဲ့ပဲကြိုးပြီးဖွင့်ထားတာဗျဟိုဘာလို့လောက်မှမသိသေးဘူးဆိုရင် ဒီပုံလေးကကိုယ်မှလုတ်ထားတာဆန်းသင့်မရှိဘူးဆိုရင်နောက်မှတင်လည်ရပါတယ်ကျွန်တော်ကတော့တခါတည်းတင်လိုက်မယ်ပေါ့နော်အဲကျွန်တော်ဒီအနောက်ကကာဘာဘူတိုကိုယင်တင်လိုက်မယ်အဲ့ဒါကာဘာဘူတိုနှိပ်ပြီးတော့ကျွန်တော်အလွယ်တကူဆုံးအနေနဲ့ဒီပုံလေးပဲယူလိုက်မယ်ဗျဘာရဲတော့မဟုတ်ဘူးနော်ကျွန်တော်ကမှပုံမရှိလို့ပြီးရင်ဒီအတက်ပရိုဖိုင်ကိုနှိပ်ပြီးတော့လေကိုယ်ကြိုက်တဲ့ပုံယူပေါ့နော
site gula ceno biin piya biwan piya. Nau kaba putua site pelau si profile putua site pelau bo. No alu mule thaden le soale ceno bima video bima be. Aih alu teh bi piya bido bame. Aih alu ti jenah soino video sounhi ji ba. Ceno jare ma piya biwan yen show doa masalu bo. No. Tapi pung ni de yue biwa biseno ji. Aum masih edan soale urcah ni lepa. Eh, dah soino ceno lu Facebook bi pun ada, awam itu ada bising tu aibon, no. Tu ada mana kau phone ni beri bayi, tem lah kau ABB kau beri bayi sih, cem lah lumbi bayi, macam cem dua bau, dah jangan macam lutet ni awak ni lah, me. Dah tu ina jangan Facebook bi tu kau awam itu pun ubi tu aibep sebalik, ye leh antara start tu channel ni bon, no. Eh, dah jangan kau longan dia Facebook bi tu kau awam itu pun ubi bayi, tapi me pertama udang tu seni ni lawa mah, juta neng bi apa me, juta neng me bi bayi ni jangan rupi u, luri asal u ya mah mau bau. Oh, jutaan ini teh ame, bukan? Jutaan ni apa ni ame teh ame leh soalnya, ni mami suiru mienya time macam ni liu wine piame, create B S jutaan ini soal halu, bukan? Asal halu tu cakap ni lepas jutaan ini soal ni halu. Eh, teh lagi tu macam ni mami, eh, si tuan akli kan, hai, bukan? Tu auto kan, naga jutaan ini soal hand beat halu salin ame, kau cai dah teh ba, cina ye leh yang dah salu beteh lagi. Eh, ye leh yang dah salu. Eh dah, pih ini dia agak di create nings vali pun hebat, no. Jauh dini amat aku piham he, yele on terus vali pun hebat, no. Yele on channel itu hebat, no. Eh tuah di mana, oh sah ni dia piham, jauh cik amai ni lah piham, no. Di neng belum piham, ura balu belum piham, no. So yele on channel tu nama ya, cah bi dikuah judong mida channel tu, no. Tuah cah dia oh bi mida neng belum piham, bau dini amat belum piham, ni piham ni, so no. Tu piham ni matu neng belai, no. Ura asyik kuah yele on channel tu neng belu jenis, so yele on channel one lo two lo lima belu piham, no. Eh, lima lebih ini ya, lah. Kau cai dah beli, bah? Cuma orang di ni apa, yang ini untuk selalu berhelai, meh.
ဒီနေ့ကရေးကြည့်တဲ့ဗျကျွန်တော်တို့နောက်ပိုင်း ဟုတ်ကဲ့ယူဇာနိမ်းဆိုရနေရာကိုပေးနေပေါ့နော်ကိုဖေ့စ်ဘွတ်မှာရှာတဲ့အခါမှာတွေ့မဲ့နိမ်းဖြစ်တဲ့အတွက်ကြောင့်မလို့အရင်ရေးကြည့်ပါတယ်တေချာလေးထည့်သင့်တယ်ပေါ့နော်အဲပြီးရင်တော့ကျွန်တော်ဒီ ဖြတ်ချသွားမျိုးရှိရပါတော့ဒါကြောင့်မို့အင်ဗိုက်ဖရန့်လောက်ရမယ်ဒီအင်ဗိုက်ဖရန့်ဆိုတာလေးကိုနှိပ်ပြီးတော့ဟိုဒီ ဒါတော့ဒုတိယတဆင့်ပေါ့နော်ပထမတဆင့်ကယူဇာနိမ်းထည့်ရမယ်ဒုတိယတဆင့်ကဒီအင်ဗိုက်ဖရန့်လောက်ပြရမယ်ဒါရမဖြစ်မနေလောက်ပြရမယ်အရာကြီးပါအဲနောက်ဆုံးတဆင့်ကတော့မဖြစ်မနေလောက်ပြရမယ်အရာပေါ့နော်အရေးကြီးဆုံးအရာတစ်ခုရှိပါတယ်ဘာလဲဆိုရင်ကျွန်တော်တို့ဒီပေးအတွက်လိုအပ်တဲ့အရာလေးတွေကိုပြင်ဆင်ပေးရမှာဖြစ်ပါတယ်အဲ့အတွက်ကျွန်တော်ဘယ်သွားမလဲဆိုရင်ဒီနေရာမှာရှိတဲ့
phone number detergent as the other phone number go. Navy or Dima, phone number table, not Uma Avenger or Shout Helime, Tonya go, Kunga, Banyavana, Lumu, Shout Niji Lamet, that's the one in Nidava. Being Kua, Yama Peter, where she's one diploma one to Nialibono, John Mialib Yabim, Jano, Namle Masulu. Diploma one to a little chenna, Navy or General Ania, Mamma Peter, a Bangunga and Salibono, Dima Shaliba. I'm not Salimabono, Yama Suro. เนี่ยมาเปล่านี่เด้ออดีมาเนี่ยมาเปล่า95บ่เนาะอะหลีดิโลမျိုးလေးရွေးပြပါမယ်အဲအောက်ကတော့ဆိုရှင်ဆိုတာထည့်ခြင်းလည်းရတယ်မထည့်ခြင်းလည်းရတယ်ဗောနော်ဒီဟာတော့ဒါနောက်ထပ်ဖုန်းနံပါတ်တွေရှိရယ်ဆိုရင်နောက်ထပ်ဖုန်းနံပါတ်တွေထပ်ပြီးထည့်လို့ရမျိုးပြောတာပါဗျာเนาะအဲခုပြီးရင်တော့စိတ်ဝင်နေလဲဗောနော်ကိုယ်ကဖုန်းနံပါတ်ထည့်ခြင်းလည်းဆိုရင်ဒီလိုပဲအီးမေးလ်နံပါတ်ထည့်ခြင်း
ဒီမှာအဲ့ဒီလိုပြီးတော့ဒီမှာကိုယ်ရွေးလို့ရတယ်ပေါ့နော်အဲတော့ဒီနေရာမှာဟိုအိုပန်ဝက်စားပစ်ချက်ချက်ပေါ့နော်မကိုကြိုက်တာကိုရွေးပါဗျအချိန်တိကျတစ်ခုချင်းစီရွေးခြင်းလဲရွေးလို့ရတယ်ပေါ့နော်ကျွန်တော်ကတော့မရွေးတော့ဘူးဗျနော်ဒီအဝါကိုနှိပ်ဒီမှာရွေးပါဗျမနေ့ကိုနိုင်ညနေ9နိုင်အတွင်းထားခြင်းလဲစနေနေ့အဝါကိုရွေးဒါမှမဟုတ် ตามมาหมดนูอาวะอันนี้เป็นสรว่าเราโกใจได้เฉยโหดีมาแอดเดลงไปแล้วยื้อรู้ได้ป่ะเนาะใจสรยื้อป่ะพี่เนาะเสื้อหนีไล่ป่ะจนดาย่าတော့ไม่ป่ะတော့เนาะโกโรงงานด้วยตัดสายเนี่ยเฉยกูแท้ไปดิมาเว็บไซต์ชื่อส่วนแล้วเว็บไซต์แท้รู้ได้ทีนี้มาแอดเดลโซเชียลส่วนเนี่ยมากูปิดอ่ะบาดิหลุดอ่ะอุ้มออนไลน์ช็อปหลุดอ่ะส่วนออนไลน์ช็อปช็อปปิ้งไปบาดครับเนี่ยดูดาหมดโหอเวทเทรู้บาดิย้องชะไปบาดิดามาหมดทีนี้มาอสาตอกส
ပြီးတော့ဒီနေရာမှာကိုပေးကိုရှာလိုက်တာနဲ့သူကကို့ဘာလုပ်စီခြင်းလဲဖုန်းအဓိကခေါ်စီခြင်းလားစာအဓိကပို့စီခြင်းလားဗောနော်ကိုကဖုန်းကိုပေးကို
Laji Luya go, phone never, Saturday dinners and the corner, Navy, go phone never teva. Tamu go be Laji Luya, Sabe Buzinas and Dinama. Some message while she valley, or Dima Bona, some message while your neighbor, the Dama Creates while your neighbor, Lotalu Yabona, Tamamo go be you, Laji Luya, you got follow the Lusigen, a lady follow the Galugen as well, or the follows the Alitalu Yaba, the Jada Tabono, Dinia little look with her demare, Tarajan of Facebook be the cool. အလွယ်ကူဆုံးဖွင့်ပြီးတော့ကျွန်တော်တို့ဒီလုပ်ငန်းပိုင်းအတွက်အသုံးပြုတော့ဗောနော်အခြေခံကြကြမဖြစ်မနေထည့်ပေးရမယ်ဆက်တင်ပိုင်းအချိန်မှချိန်ကြီးလေးတွေကိုတစ်စင်းချင်းညီပြပြီးတော့ပဲဖြစ်ပါလေခင်ဗျာနားမလည်ရရှိရင်ဗီဒီယိုရဲ့ comment အောက်မှာဝင်ရောက်မေးမြန်းနိုင်ပါတယ်ဗီဒီယိုလေးအဆုံးထိကြည့်ရှုပြီးရတဲ့အတွက်လည်းထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာအခုမလိုတဲ့သေးဆိုရင်လည်းနောက